Hello, my name is Lava. So now, today I am taking a video. Page male, video is cheap. Video, after that, you will along go. Today, I am going to make it male. Aku, lame, today, phone is usable. Go, make, ma, so now, video leo, in leo, lao yang, ten bi like, simple male. Aro video, today I am aku a tip simple. Aro, the camera, ten bu le video, no. Aro, after that, you will, cheap video male. So now, aku, bang go, piang male, so now, you will check it out, no. เออจันนารู้คืออาสามาพงนี่อยู่ซาบิโอเปลี่ยนมีเปลี่ยนแม่ดูดีด้วยสุลูชินจันนารู้ดูอะไรดูยันเลยดูอะไรวะน้องพี่จ้าลูชินจันนารู้ที่อพออแมนเล่เด็กขามาที่ดิสเพลย์เนี่ยตัวยังไม่เข้าไปเนี่ยอพอกลัสองนี่เล่เด็กขามาจันนารู้คู่เชนที่อยู่จันนารู้กูได้ทักกูเพี้ยนนี่เลยว่าใส่เลยตะคู่เย่พี่จ้าลูชินจันนารู้ยูจูอันนี้พี่ว่า ฟงนี่อยู่เปลือกเพียวนี่อยู่เปลือกชามเลยสุดาเลยอยู่จันนอเปียวเปียมาเพียบอะไรอันนี้ต้องว่าใส่ตะคู่จันนอลีลาสิจันมาเลยลีลาสิจันมาเลยสุดาก็ดีมาตะเช่ลีสาลีตะเช่มาเลยก่อนเนาะไอเอฟไอดีมาพี่ชายได้ไหมเอฟไอเอชไอดีสุดเลยก่อนเลยแล้วคุกเกมาจันนอเอาลุยยัยไลบิสุดูชินดีมาไอเอฟไอเอชไอดีทอกงสุดาแล้ว address ฟอร์มมาเด็กขาดเลยไอเอฟไอเอชไอดีดอกงสุดยอดใช้ฉบับเดียวเลยวันนี้ยังไงโอเคแล้วจันนอดีเลนเลี้ยวอะไรไหมวันนี้บิสุลูชินจันนอดีว่าใส่มาตัวก็ดีว่าใส่ก็จันนอดีฟงนี่วันนี้เพียวเดียวดูสิวันนี้ยาวหนาบ่เนาะตัวยาวหนายาวยังเนี่ยตัวก็บลูว่าเพื่อเลสุลูชินตัวยาวดูสิดีเป็นเนี่ยตัวต้องเงินเลยบลูเนี่ยมาต้องรู้ยาเลสุราอุตัวพี่ยังเนี่ยตัวก็ที่พิเศษเพียวเดียวนิวบ่เนาะตัว ยาบยาบยาทับไปเลยวะเนาะตู้เย่มาเก็ตติ้งปงแต่ไม่รู้บ่อ่ะเราดีมาจันนรู้ตู้เย่ว่าใส่เดี๋ยวมาจิลูชินฟิชฟิชอยู่อ่ะสเตปส์ร้านฮาลิชีจันนรู้มันยังมาดูส่งนี่ติดชัดเด็ดเราฟิชอยู่อ่ะสเตปส์ร้านนี้อารมณ์ตัวเองเลยทีนี้ไอ้มาฟิชอยู่อ่ะสเตปส์มาระเบิดไก่ร้านฮาลิชีเราระเบิดไก่เลี้ยวจันนรู้ที่ชั้นในไหนไหมเราระเบิดไก่เลี้ยวในไหนบิสุลูชินจันนรู้ดีมา ที่แม็กคอมพิวเตอร์แม็กโปรดีเพียวแต่นิวที่เจนละทำมือลูกเสียงแท็บเล็ตดีเพียวแต่นิลาพี่จ้าลูกเสียงไอโฟนนี่เนี่ยปัตตาบีโอลาพี่จ้าลูกตัวการีแคมเมอร์ไอจะใช้แล็ปท็อปดีเดสก์ท็อปดีเนาะที่มาเก่งคอนโซลส่วนจันนรู้จ่ายจ่ายสเตลูเลยขอเลยพี่จ้าลูกเสียงที่กองนี้เนาะจันนรู้ปุ่มมาสู้ลูกเสียงนะเก่งคลับก็พอเนาะอะไรมิวขอจ้าละพอไอ้ที่ทำอะไรดีมาจันนรู้ฟงเพียวนิวที่เจนเนี่ยสู้ลูกเสียงจันนรู้ฟงกูจะใช้ในไลน์
ရှိတယ်ပြီးကြလို့ရှိရင် Android phone တွေရှိတယ်အဲ Windows phone တွေရှိမယ်ပေါ့နော်အဲ့တော့တခြား phone တွေလည်းရှိနေမယ်အဲ့တော့ဒီမှာ Android phone အသုံးများဆိုတော့ကြာ Android phone ကိုကျွန်တော်တစ်ချက်ကြည့်လိုက်မယ်ကြည့်လိုက်တဲ့ခါမှာ तू ကဘာတွေထပ်တွေ့ရလဲဆိုလို့ညာ သူ့ရဲ့ category တွေဒီမှာ Samsung phone တွေဒီမှာ LG เนาะအဲ့တော့အောက်ဆုံးထိဆွဲကြည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီမြန်မာနိုင်ငံမှာအသုံးများတဲ့ phone တွေလည်းရှိပါတယ်အဲ့တော့ဒီမှာ Xiaomi phone ဆိုလို့ရှိရင်လည်း Xiaomi เนาะအဲ့တော့ဒီမှာသူ့ရဲ့ category တွေပေါ့เนาะအဲ့တော့ပြကြလို့ရှိရင်ဒီမှာ Xiaomi Redmi တွေရဆိုလို့ရှိရင်လည်း Redmi တွေကသွားပြီးတော့ကြည့်လို့ရမယ်အဲ့တော့ကျွန်တော်တို့ကဒီနီးလန်းတွေကိုရပြီဆိုလို့ရှိရင်ဒီနေရာတွေကိုရပြီဆိုလို့ရှိရင်ကျွန်တော်တို့ phone ပြင်ရတဲ့အခါမှာကျွန်တော်တို့ဖုန်းတွေကိုဘယ်လိုဖြုတ်လဲ။ဒါမှမဟုတ်ကျွန်တော်တို့အပေါ်မှန်လဲရပြီဆိုလို့ရှိရင်ကျွန်တော်တို့ခွာရတယ်။ဒါအပေါ်မှန်လဲနည်းဗီဒီယိုလေးတွေလည်းကျွန်တော်တင်ပေးထားလို့ရှိတယ်။ page မှာဖြစ်ဖြစ်ယူကျူးမှာဖြစ်ဖြစ်ရှာကြည့်လို့ရပါတယ်။စပြီးတော့ဖုန်းကိုခွာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှန်ကိုပေါ့နော်။မှန်ကိုကျွန်တော်တို့တစ်ခုနဲ့ထိုးဖို့အရာမှာကျွန်တော်တို့ကဒီ test show ကအပေါ်မှာပါလားဒီစပလေးကျိုးတွေတက်ကျိုးတွေကအောက်မှာလားအပေါ်မှာလားကျွန်တော်တို့သိထားမှာမဟုတ်လို့ရှိရင်ကျွန်တော်တို့ကြိုးထိုးရင်းနဲ့ဘာဖြစ်တတ်လဲဆိုလို့ရှိရင်ကြိုးထိုးရင်းနဲ့ ဟိုဒီကျိုးပြားတွေဖြတ်မိလို့ရှိရင်ကျွန်တော်အလုပ်တွေအရင်ရှုံမယ်ပြကြလို့ရှိရင်ကျွန်တော်အမှန်အသက်တွေပြန်ပြီးတော့အစားထိုးပေးရတယ်ဆိုတော့အကျော်စားတွေရှိမယ်ပေါ့နော်အဲ့တော့ဒီ website ကအရင်အသုံးဝင်ပါတယ်အဲ့တော့ဒီမှာ iPhone တွေပါတယ်ဆိုလို့ရှိရင်လည်းကျွန်တော်ဝင်ကြည့်လို့ရမယ်အဲ့တော့သူတို့ကတော့ဒီမှာဖြုံနီးလေးတွေပြထားတယ်ကျွန်တော်တို့ကကဲထားပါဆိုနေအဲ့တော့ iPhone 8 ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်နော် iPhone 8 မှာသူကဘာပါလဲဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာ keyword ကိုတခါလေးပေးလိုက်ပါမယ်နော် အဲ့တော့အဓိကကျွန်တော်နီးပညာသမားတွေဒီကီးဝတ်ကအရေးကြီးတယ်ကျွန်တော်ဒီမှာပါလေးပါလဲဆိုလို့ရှိရင် tr down ဆိုတာလေးပါတယ်ဟုတ်မလားညောင်းလို့တစ်ချက်ဟိုဖြစ်လိုက်မယ်အဲ့တော့ tr down ဆိုတာလေးပါတယ်ဒီ tr down ဆိုတဲ့စကလုံးဒီကျွန်တော် YouTube မှာထားပါဆိုကိုက phone တစ်လုံးကို
ဖြုတ်တီးတီးရှင်နေဖြုံတီးတီးရှင်တာဆိုတော့နောက်ပိုင်းကြာလို့ရှင်ကျွန်တော်တို့ကဖုန်းကြီးအတွင်းပိုင်းကိုစီဆောက်ပုံမတိထားဘူးဆိုလို့ရှင်ကျွန်တော်တို့အဘကလပ်စ်လေးတဲ့အခါမှာအတိတ်တွေဝင်လာတဲ့ဖုန်းတွေဆိုလို့ရှင်ဘလိုလိုတိနိုင်ပါလဲ။ဟောမနအဲ့လိုမတိနိုင်ဘူးဆိုတဲ့ဥစ္စာတွေကိုကျွန်တော်ဒီတီးရတောင်းထားပါလို့ဒီမှာဆိုလို့ရှင်ဟာဝေး ဒီအားထောင်းဆိုရဲကီးဝတ်လေးတစ်ခုပါအဲ့တော့ကီးဝတ်ရပြီဆိုရင်ကျွန်တော်နိမိညာသမားတွေအတွက်ရှားဟွေရတာပို့ပြီးတော့အဆင်ပြေသွားလိမ့်မယ်။ဝင်ကြီးလိုက်တဲ့ခါမှာသူ့မှာဒီမှာဗီဒီယိုနဲ့ဖြုတ်ပြထားတာရှိတယ်။ဟောမင်းတို့အဲ့တော့အဓိကစပြီးလေးလာမယ်သူတွေအတွက်ကတော့ဟာဘယ်လိုတွေဖြုတ်တာလဲမျက်စိဝအောင်ပြီးတော့လိုက်ပြီးတော့လေးလာခြင်းလဲဆိုလို့ရှိရင်ဒါမျိုးလေးတွေလေးလာလို့ရမယ်
di pung tu kuda gue, tu aja dah dek. Eh, step two mah solusinya tu, tu mung jah tarai, no? Eh, tu ye dah jah tarai pung dah ni bah. Pijah solusinya, jono di mah HV ni, no? Jah tarai pung dah ni dia, no? Turu ni ya di mah HV ni jah dek pijah solusinya, pung belu. Ah, kena jono kau leh cuba banyak tarai kau turu leh ciri jah dek, no? Eh, tapi turu pung ni ye ni, jono lewat drop sini bini. Ara pertama itu balam mana step four masa biar ni dipecah me, dahar aku nak jual dah me, aku di pangan lah tu ye, di two step, no, cina ni, tu cina ini tu ye, market ko tu a pecah ni dia biar biar, marketing sini pun dah biar, no, dahar jono dah le joshi, ara tu dah le joshi ya, no, ara di mana pangan sah kuah itu ni apa, dah iPhone ni ni lulus tu di mana, iPhone ah aku di mana iPhone dah masuk solution, di phone ye, ada tahun ni masuk solution, ni apa cah, no. Tiada tahun ini saja. Nyawa macam apa cuba ni sih? Jeno iPhone ni apa ni jalan le? Apa nak dah? Oh, sayang tu mari tu nanti macam apa? Cikgu tu mari di kat tabi pion ni apa? Ano, pengu le dekah macam tamu le lah. Tamu lu sih di awak ni apa plan lah? Macam apa dah hati bulu le? Ano, di luar ni ali macam apa? Pengu ada dia sabi apa dekah macam apa? Kurang siapa le? No, tamu ni lila. Ano, pengu tu sabi o, kualai bi, no di masa lu sih ni yang ada time cuba ni sih. Okay, no. Cuba ni di sini, kalau di mana tu nadi show deh, kalau tamu ni di show lain deh, pi jalur sini di mana Malaysia, Kuala Lumpur, kalau di luar asingan deh, oh no, asingan deh tu piat halal deh, tu yang lain. Di mana solusi ni, tamu Malaysia dan tu Asia ni yang halal pun deh, piat halal deh. Okay, asing lain aku show deh pun dah ni, tu piat halal deh. Kalau Oh, apa yang malah tu itu yang ada salur sini, no, belu lo tu ram tu ram, apa sih lah sih, mau apa? No, tapi memang gua mesti sih gua tarik salur sini, tarik di yang gua tahu siapa le? Okay, kalau di mana salur sini, bahasa kau ni salur sini, jono dah di mana lo kau masau di kos di bawah lo bi salur sini, jono tarik minyak lo jalan, di dia mana dah, tenap jauh pun ni lili le sih, jono tu beri dia mah, kalau hobi. Kalau di mana bayi tua silu yang le, terus le di ni biar le kita, tenem a, jono lu teni jawa no. Mian kuam mian le, apa kelas le mes lu sih, sahung teni usahu, jono lu tiaw, tiambio pish ma sharing lu biar apa. Okay, kalau di mana lu sih ni yang le, gah apa i 11 bayon ni cep panjang, kalau pe kau ngah pe IC surau tu, tuwa ati ri guji bihawa le, kalau tu yang le, no. Alah, dah lirik atau tahu mana tu cina? Ada cuma ni lirik bahaya. Ada IC yang bahalol lo dah le, bahaya IC le sura itu sahaja. So IC ni beli ni lekwa bahaya IC sura. Ati itu jadi mahu beli macam tu lirik tahu mana? Alah, dah lirik. Wenyang lirik lalu yang ni. No, tu apa phone dalam longgu? Kau di mana lirik macam long kau biar lagi deh, kau biar lagi biro. Sah songgu tu kau biar, sah di longgu kau biar deh. Alah di mana kamera ni face ID dia, bukan? Okay, kalau awli ni ni soal ni, kalau dah awal solusian dah awalong show tua ni ni lah ni, bukan? Di mana tu terasa ni, terkujian ni, show tua ni apa sih dek tu? Jono riga, oh, tahun je ni ama, jono sabjian bisuran ni ama, oh, show ni ni ubeh licin jenala, lila jenala, dah mula licin, kuli show ni dek tu, show dah kaya, cuan ni suami, jono kena tu iPhone ubeh bagal lah, mula bijal licin. Oh, cuba yang pernah masih ada. Oh, apa kelas mah? Jangan lu di mah. Apa yang ada tu, tu lagi bisuran. Eh, cuba yang tu apa yang milu miao. Dah, dah mula ini MP yang lu di mah. Tapi orang lihat lu yang di sana yang gua tunggu mana. Nada ku ah, jangan lu di ni jah. YouTube mah. Naya miao.
Okay. Lime ya dobu, lime ya dobu. Okay, ကျွန်တော်တို့ YouTube မှာနောက်တစ်ခုကကျွန်တော်တို့ YouTube ပေါ့เนาะ YouTube မှာဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုရှာလို့ရလဲခုနကအိုင်ဖုန်းပေါ့เนาะအိုင်ဖုန်း 30 Pro Max ဟုတ်ပြီเนาะ 30 Pro Max ကိုကျွန်တော်တို့ကတရားတောင်เนาะတရားတောင်ဆိုပြီးတော့ရှင်းလိုက်မယ်ရှင်းလိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ ဖြုတ်တဲ့နီးတွေတာတိပြုမှတ်ကိုအစားဆုံးဖြုတ်တဲ့နီးဗီဒီယိုတွေတွားပြီးတော့ကြည့်လို့ရမယ်โอเคအဲ့ဒါဒီမှာသူရထားတဲ့နီးလမ်းတွေအတိုင်းပေါ့เนาะအေးစစ်စစ်ဖြုတ်လို့ရတယ်โอเคเนาะအဲ့ဒါဒီဗီဒီယိုလေးဒီမှာအဲ့ဒါဒီမှာဒီလိုမျိုးကြိုက်ပြီဆိုလို့ရှင်ကျွန်တော်တို့ subscribe ကိုခေါင်းလောင်းလေးတို့ကျွန်တော်တို့အမြင်နဲ့သိစားသိကြပါတယ်ဘာဖြစ်လဲကိုနဲ့အဆင်ပြေတယ်ဆိုတော့တင်ကန်းလာတွေရှိတဲ့ YouTube မှာဆိုလို့ရှင်ဒီမှာဒါမျိုးလေးတွေနူဒီပါလေးတွေ subscribe လေးလှုပ်စေချင်ပါတယ်အခုဒီဗီဒီယို YouTube မှာကြည့်တာပဲဖြစ် Facebook မှာကြည့်တာပဲဖြစ်ဖြစ်ပေါ့နော် page မှာဆိုလို့ရှင်စီဖက်လေးလှုပ်ထားလို့ရတယ် YouTube မှာဆိုလို့ရှင်ခေါင်းလောင်းလေးတီးထားလို့ရတယ်ဒါဒီကျွန်တော်တို့ကြောင်းညာလာဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းတကယ်အသုံးဝင်တဲ့ site တွေပါတွေ့ပြီဆိုလို့ရှင်ကျောင်းသားတွေကိုအခုလို့ပြန်ပြောဖို့ပြန်ပြောဖို့အတွက်ပေါ့နော်အဲ့တော့အကောင်းဆုံးဖြစ်အောင်လို့ဒီမှာအဲ့လိုနိုဒီလေးကိုနှိပ်ထားစေချင်တယ်ပေါ့နော်နိုဒီနှိပ်ထားဆိုရှင်အားလုံးသိရတဲ့အတိုင်းပဲ เนาะဒီမှာဆိုလို့ရှင်ဒီဘက်ညာဘက်ချမ်းမှာ sorry โอเคအဲ့တော့ဒီမှာကိုယ့်ရဲ့အကောင့်အောက်မှာဒီမှာကိုယ်ကြိုက်လို့ခေါင်းလောင်းဘဲတီးထားရတယ်ဆိုလို့ရှင်ဒီမှာလာတက်တယ်ပေါ့เนาะလာတက်တော့ကျတော့သင်္ကန်းလာအစ်တင်လို့ရှင်သိရတာပေါ့လေဟုတ်ပြီတရားတောင်နောက်ထပ်ဘာတွေထပ်ပြီးရှိသေးလဲဆိုလို့ရှင် keyword နောက်ထပ်နှစ်ခုရှိပါလေเนาะ keyword နောက်နှစ်ခုနောက်နှစ်ခုကကျတော့အမ် ဆက်ဆက်မှုရှိတယ်သူတို့နှစ်ခုကနှစ်ခုဆိုရင်တစ်ခုတစ်ခုလည်းလိုပါပဲအဲ့တော့ iPhone 30 Pro Max ကိုအဲ့ဒါဒီ keyword လေးပါနောက်ကနေပြီးတော့ disassembly ဆိုတာအဲ့တော့အတန်းထွက်မှန်လားတော့မသိဘူးเนาะအဲ့တော့ assemble ဆိုတာလည်းရှိတယ်เนาะ disassemble ဆိုတာဘာလို့တာလဲဖြုတ်တာ BNY ကိုကတက်တာပါကြည့်ရင်လို့ရှိရင် A SSEMBNY assembly ဒါ keyword နှစ်ခုပေးနေတာပေါ့နော်အဲ့တော့ assembly ဆိုတာတက်တာ disassembly ဆိုတာဟုတ်နော် assemble ထွက်လာလားမသိဘူးဒါပေမဲ့အဲ့တော့ဒီရှေ့ကောင်ကြီးဖြုတ်တာဒီကောင်ကောင်ကြီးတက်တာအဲ့တော့ဒီ keyword လေးတွေရထားပြီဆိုလို့ရှိရင်ဖုန်းတွေကိုဘယ်လိုဖြုတ်အောင်လဲအဲ့တော့ဒီမှာဒီတိုင်းရှာလို့ရှင်လည်းတွေ့ရတွေ့လားဟုတ်နော်ဖုန်းတွေကိုဖြုတ်တဲ့နည်းအဲ့တော့အများကြီးလေးလည်းလုပ်ရတယ် YouTube ကနေပြီးတော့အများကြီးကြည့်လို့ရတယ်ဒီနည်းတွေဒီအခုချိန်ဒီ service တွေရတဲ့အကုန်လုံး ကျွန်တော်တို့ကိုယ်တိုင်ရောအားလုံးဘာလို့လဲဖုန်းအစ်စ်တွေပေါ်လာပြီဆိုလို့ရှိရင်ဒီဖုန်းတစ်လုံးကိုဖြုတ်ဖို့အတွက်ဆိုလို့ရှိရင်ဘာလို့ခုနလိုကျိုးပြားလေးမတည်ဘူးဖုန်းဖြုတ်တာတော့ရေရှည်ဆိုလို့ရှိရင်ကျွမ်းကျင်တာတော့မှန်တယ်ဘာလို့လို့ရလဲဒီမှာပစ္စည်းတွေမထိအောင်ပါ냐အကုန်လုံးဒီမှာလာပြီးတော့လေ့လာလို့ရပါတယ်အဲ့တော့ keyword ကသုံးခုပါ တရားတောင်းရင်ကျွန်တော်တို့ disassemble assembly ရယ် assembly ရယ်ပေါ့နော်အဲ့တော့ဖြုတ်တာတက်တာရယ်ဒါလေးကတော့ dictionary ပြန်လို့ရှိရင်တော့ဒါဖြုတ်တာတက်တာပဲပေါ့နော်တရားတောင်းเนาะနောက်တစ်ခုကတရားတောင်း ဟုတ်နော်အဲ့တော့ဒီမှာ website မှာဆိုလို့ရှိရင်လည်းဒီမှာတရားတောင်းရဲ့အပေါ်မှာပါလေးပါလဲဆိုလို့ရှိရင်တစ်ချက်ကြည့်ပါ battery ဘလိုလဲမှာလဲဒါမျိုးလေးကြည့်ကြည့်လို့ရတယ်ဟုတ်နော်ကိုကလက်တွေ့လုပ်တဲ့အခါမှာသူတို့ဖြုတ်တာနဲ့လက်တွေ့ပြန်လုပ်တဲ့အခါမှာတော့ခက်ခဲလေးတွေတော့ရှိနေမယ်เนาะခက်ခဲလေးတွေတော့ရှိနေမယ်အဲ့တော့တေးချာစနစ်တကျသင်ယူပြီးတော့လေ့ကျင့်ပြီးတော့မှာတော့စမ်းသပ်စီကြပါလေโอเคเนาะ အားလုံးပဲအဲ့တော့ပညာရှင်အများကြီးလေးလာနိုင်ကြပါသေးတယ်အဲ့တော့လာမယ့်အတန်းမှာလည်းဒါအဲ့လိုရနေပါပြီခုလာမယ့်အတန်းအတွက်เนาะလာအဲ့လိုရနေပါပြီမနေ့ကကျွန်တော်လွှင့်လိုက်တဲ့ live လေးလည်းရှိပါတယ်Facebook မှာပေါ့เนาะFacebook မှာလိုက်လေးလွှင့်ထားလေးရှိပါတယ်အဲ့ဒီဗီဒီယိုလေးလည်းကြည့်သိကြပါတယ်เนาะအဲ့ကျွန်တော်တို့ရာစာသင်တဲ့အခါမှာစိတ်ချမ်းချမ်းမြင့်မြင့်နဲ့စိတ်ချမ်းချမ်းသာသာနဲ့တင်ပြီးတော့အားလုံးကျောင်းသားတွေကိုကျွန်တော်အနေနဲ့ zero to hero လုပ်ငန်းစဉ်ကိုပြီးမြောက်အောင်လုပ်စေချင်ပါတယ်လုပ်ချင်ပါတယ်ပေါ့เนาะအဲ့တော့ ဟိုဆရာနဲ့တကာနဲ့မနေ့ကပြောသလိုပဲညီမဖြစ်မှာပါအဲ့တော့ခံယူချက်တူတယ်
ဟုတ်ပြီနော်ဖာသနာပါတယ်ကျွန်တော်တို့လည်းတရားရင်လုံးယုံကြည်တယ်เนาะကျွန်တော်တို့စူရာငေါက်တာလည်းခံနိုင်တယ်ပြီးကြလို့ရှိရင်ပညာနဲ့ပတ်သက်ပြီးတော့ငါတို့ကငွေပေးပြီးတော့ဝယ်တယ်လို့သဘောမထားဘူးဆိုလို့ရှိရင်တော့လာခဲ့ပါဟုတ်ပြီနော်ဒီလိုမှမဟုတ်ဘူးတခြားပုံစံမျိုးတွေနဲ့ဆိုလို့ရှိရင်အစင်မပြေဖြစ်တတ်လို့โอเคအဲ့တော့အားလုံးလာမယ့်တင်နာမှာတွေ့ပါမယ်အားလုံးပညာတွေအများကြီးရကြပါ